မင်္ဂလာပါပန်းတပွင့်ရဲ့ရင်ဖွင့်တန်ကိုပြောပြခြင်းပါတယ် ကျေးဇူးတင်ပါတယ်ကိုတစ်ကိုင်းရဲ့ ဘာဖြစ်လို့ကျေးဇူးတင်ရတာလဲပန်းပွင့်လေးရဲ့ ရှင်းရဲ့အကိုင်းမှာကျမကိုခဏနေခွင့်ပေးလို့ပါ ငါလည်းမင်းကိုကျေးဇူးတင်ပါတယ်ပန်းပွင့်လေးရဲ့ ဒီတစ်ခါကျမမေးရမယ့်အလှိပ်ပေါ့ဟုတ်လားကိုတစ်ကိုင်းဘာဖြစ်လို့ကျေးဇူးကထပ်တင်ရတာလဲ မင်းရှိနေတဲ့အချိန်ငါအတွက်ပြီးဆုံးသလိုပဲ ပန်းပွင့်လေးနဲ့တကိုင်းလေးရဲ့စကားတန်ခဏငြိမ်သက်သွားတာပေါ့ခဏကြာတော့ မနဲ့စောစောကျမသွားတော့မယ် ပန်းပွင့်လေးရဲ့နှုတ်ဆက်တန်ကြောင့်ပန်းပွင့်လေးရောတကိုင်းလေးပါခဏငြိမ်သက်သွားပြီး ဒီတညတော့ဒိုးတရေအတူနေခွင့်ရှိသေးတာပဲမင်းရဲ့ရန်နှန်းကမွေးတယ်နော် ပန်းပွင့်လေးကပြုံးပြီး ကျမကဘလောက်ပဲမွေးရှင်တန်ခွင်းကတရက်သေးပါပန်းပွင့်ဆိုတာသူ့ရဲ့အပင်မှာခဏပဲနေခွင့်ရတာပါရှင်တို့လိုအကြာကြီးနေခွင့်မရဘူးရဲ့ မင်းဘဝကိုအားကြတယ်ကွာ ဘာလို့အားကြတာလဲ တစ်ကိုင်းဆိုတာချိုးပဲ့ယုံကလွဲပြီးဘသူကတန်မိုးထားလို့လဲ ကာယကံရှင်အတွက်အဖိုးမတန်နဲ့တန်မိုးထားတာမျိုးလားပန်းတပွင့်ရဲ့အဖြစ်ချင်ဆုံးအိမ်မက်ကတန်မိုးထားသူနဲ့တွေးဆုံကျင်တာလို့ရှင်ထင်နေတာကိုကဲပါလေကျမရဲ့ဘဝလည်းမကြခင်နွမ်းချောက်ပြီးပန်းတပွင့်ရဲ့ဘဝပြီးဆုံးတော့မှလေ သူတို့နှစ်ဦးစလုံးခဏတိတ်ဆိတ်သွားကြတာပေါ့ခန့်ကြတော့မှ ကျမသွားတော့မယ်နော်အဝေးကြီးတော့မဟုတ်ပါဘူးဒီနီးနားလေးမှာပါပဲကံကောင်းရင်တော့မြေပြင်ပေါ်ကြွေခွင့်ရမှာပါဒါပေမဲ့ကြွေသွားပြီးရင်ကျမရဲ့နောက်ဆုံးအချိန်တွေမှာမျက်လုံးလေးမိတ်ပြီးငြိမ်ငြိမ်လေးနေချင်တယ် တကယ်လို့များငါတီးခွင့်ရှိမယ်ဆိုရင်မင်းရဲ့အဖြစ်ချင်ဆုံးအိမ်မက်ကိုတီးပါရစေ ခဏနားခွင့်ပေးထားတဲ့ရှင်းရဲ့ကျေးဇူးတွေရှိနေတော့လဲကျမရှင်းကိုပြောပြပါမယ်ကျမရဲ့အဖြစ်ချင်ဆုံးအိမ်မက်က စကားပြောနေတော့ပန်းပွင့်လေးရှေ့ကိုငိုက်ဆင်းသွားပြီးလေထဲမှာတဖြည်းဖြည်းလေးဟုန်စီးပြီးကြွေကျသွားတာပေါ့ မင်းမသွားနဲ့အောင်လေငါ့ကိုမင်းရဲ့အကြောင်းတွေပြောရအောင်မယ်လေ ပြုံးရင်းနဲ့ပန်းပွင့်လေးမြေပြင်ကိုရောက်သွားတော့တာပေါ့ကြွေပြီးရဲ့ပန်းတပွင့်အနေနဲ့အပင်ပေါ်တင်ကျမနေလို့ကျေနပ်ပါတယ်မျက်စိလေးမိတ်ပြီးငိမ်ငိမ်လေးနေရင်တိုးတိုးလေးရေရွတ်လိုက်တယ် ပန်းတပွင့်ရဲ့အိမ်မက်ဆိုတာတပွင့်လုံးတော့မကြွေချင်ဘူးပွင့်ချက်လေးပဲကြွေအသီးစေးဖြစ်တင်ကြံပြီးဒီမြေမှာအပြင်အဖြစ်ရှင်တန်ချင်တာပါ ပန်းပွင့်လေးရဲ့ရင်ဖွင့်တန်ကိုနားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နှလုံးစိတ်ဝမ်းအေးချမ်းကြပါစေ